ကောင်းချီးရှိတဲ့စောင်းဦးရာသီပွဲတော်အဖြစ်ဖြစ်ရာနေ့ရောက်ရှိလာပါပြီ။ဒီနေ့အဖြစ်ဖြစ်ရာနေ့နဲ့ရွေးနုတ်ခြင်းကျေးဇူးတော်ဆိုတဲ့ခေါင်းစဉ်အားဖြင့်တင်းတို့နဲ့အတူဖျားသခင်ရဲ့နှုတ်ကပတ်တော်ကိုလေ့လာကြပါစို့။အဖြစ်ဖြစ်ရာနေ့ရဲ့မူလအစဟာမောရှိကပထမအကြိမ်ပြည့်ညတ်တော်ဆယ်ပါးကိုလက်ခံပြီးဆင်းလာတဲ့အခါအီတီလာလူမျိုးတွေကရွှေနွားတငယ်ကိုကူးကွယ်ခဲ့တဲ့အချိန်ကနေစတင်ခဲ့ပါတယ်။သူဟာပြည့်ညတ်တော်ဆယ်ပါးရဲ့ကြောက်ပြားတွေကိုတောင်ချီရင်မှပစ်ချပြီးချိုးဖဲ့ခဲ့ပြီးတော့အဲ့ဒီနေ့မှာလူပေါင်း3000တည်တံပေးခံရတဲ့ကြေကွဲစရာဖြစ်ရဖြစ်ပျက်ခဲ့ပါတယ်။일어나게된것이죠금송아지하쉬노아둥에요트고고괴비피야타킨의ပထမမြတ်ကိုချူပေါက်တဲ့လုပ်ရက်ကိုကျူးလွန်ခဲ့ကြပါတယ်위반하는이러한그일들이벌어지게되었습니다လူတွေဟာဖျားသခင်ရဲ့အလိုတော်ကိုမောရှိကတစဉ်ထပ်မံကြခဲ့ရပြီးသူတို့ရဲ့အပြစ်နဲ့ဒုစရိုက်တွေကဘာလဲဆိုတာကိုမှန်ကန်စွာနားလည်လာခဲ့ကြပြီးသူတို့ရဲ့အပြစ်နဲ့ဒုစရိုက်အလုံးကိုခွင့်လွှတ်ပေးဖို့ဖျားသခင်ကိုစိတ်အားထက်သန်စွာတောင်းဆိုခဲ့ကြပါတယ်용서해주시기를간구를했습니다다ကြောင့်ဖျားသခင်ဟာပြည့်ညတ်တော်ဆယ်ပါးဒုတိယအဆုံးကိုသူတို့ရဲ့အဖြစ်တွေကိုခွင့်လွှတ်ပေးခြင်းရဲ့တင်ဂေတာအဖြစ်ပေးဖို့ဆုံးဖြတ်ခဲ့ပြီးမောရှိကိုတိနာတောင်ပေါ်တက်ဖို့ထပ်မံမိတော်မူခဲ့ပါတယ်အဲ့ဒီနေ့ဟာတန်ရှင်သောပြက္ခဒိန်အရာစတ်ထမလပထမနေ့ဖြစ်ပါတယ်신의산에두번째올라가서사타말라ပထမနေ့မှာမောရှိဟာတိနာတောင်ပေါ်ကိုဒုတိယအကြိမ်တက်ခဲ့ပါတယ်두번째ရပောင်း40အစာရှောင်ပြီးနောက်မောရှိဟာဖျားသခင်စီကနေပြည့်ညတ်တော်30ပါဒုတိယအဆုံးကိုလက်ခံရရှိပြီးတော့ဆင်းလာခဲ့ပါတယ်두번째십계명의돌비를받아가지고내려오게됩니다တနည်းနဲ့ပြောရရင်အေတိယီလာလူမျိုးတွေရဲ့အပြစ်နဲ့ဒုစရိုက်အလုံးကိုခွင့်လွှတ်ပေးခြင်းရဲ့တင်ဂေတာအဖြစ်မောရှိကဖျားသခင်စီကပြည့်ညတ်တော်ဆယ်ပါးနဲ့အတူဆင်းသက်လာတဲ့နေ့ဟာတန်ရှင်သောပြက္ခဒိန်ရာတတမလ10ရက်နေ့ဖြစ်ပါတယ်တတမလ10ရက်နေ့ကိုဖျားသခင်ရဲ့ကျေးဇူးတော်အဖြစ်အဖြစ်တွေနဲ့ဒုစရိုက်အလုံးကိုခွင့်လွှတ်ပေးတဲ့နေ့အဖြစ်ဖြစ်ရာနေ့အဖြစ်သတ်မှတ်ခဲ့ပါတယ်တတမလပထမနေ့မှာအဖြစ်ဖြစ်ရာနေ့အတွက်ပြင်ဆင်ဖို့တပိုးတွေကိုမှုတ်ခဲ့ကြပါတယ်ဒေသုကျေးရ်준비하게끔백성들의모든ဒီလိုနဲ့ဖျားသခင်ဟာလူတွေကသူတို့ရဲ့စိတ်နှလုံးတွေကိုဖျားသခင်စီအပြည့်ဝလှည့်ပြီးသူတို့ရဲ့အပြစ်နဲ့ဒုစရိုက်တွေကိုဝန်ခံပြီးနောက်တရားခွင့်ပေးဖို့အတွက်တတမလပထမနေ့မှာတပိုးမှုတ်ပွဲနဲ့တတမလ10ရက်နေ့မှာအဖြစ်ဖြစ်ရာနေ့ကိုတည်ထောင်တော်မူခဲ့ပါတယ်ကျေးဇူးတော်ရှိကုန်7월10일은또대속죄일로이렇게정해주시게된것입니다하나님께서는ဖျားသခင်ဟာဓမ္မဟောင်းရပူဇော်ခြင်းစည်းမျဉ်းတွေကိုသိစေုံပဲမဟုတ်ပဲအဲ့ဒီစည်းမျဉ်းတွေထဲမှာဝတ်ထားတဲ့ဝိညာဉ်ရေးအတိတ်တွေကိုလည်းရှာဖွေတွေ့ရှိနိုင်စေခဲ့ပါတယ်영적인것들을발견할수있도록끔그렇게해놓으셨대요တတမလ10ရက်နေ့မှာပြည့်ညတ်တော်10ပါးကိုဒုတိယအကြိမ်လက်ခံပြီးဆင်းလာခြင်းရဲ့အဓိပ္ပာယ်ဟာကျွန်တော်တို့ရဲ့အပြစ်နဲ့ဒုစရိုက်အလုံးအတွက်ဖျားသခင်စီကနေခွင့်လွှတ်ခြင်းခံရတာကိုဆိုလိုပါတယ်ဒီနေ့ကအပြစ်ဖြေရာနေ့ဖြစ်တဲ့အတွက်ကျွန်တော်တို့ဟာအပြစ်နဲ့ပတ်သက်ပြီးစမ်းစစ်ကြည့်သင့်ပါတယ်အပြစ်ဖြေရာနေ့မှာဘယ်လိုဝိပုက္ကွယ်မှုအခမ်းအနားရှိခဲ့လဲဆိုတာကိုဝိပုရာကျမ်းမှာဖွင့်ကြည့်ကြရအောင်레위기서우리다같이한번열어볼게요위부야장칸지16구푼지비바레위기16장열어볼게요위부야장칸지16아칸개6구찌자야어레위기서16장피야타킨하담마항잔내마아피피진의아대배구블루땜맛켈레소라고시시찌자바소대속에그아칸지16아칸개6법속에는어떻게아롱디미미네사이도미미피피야인노아구부소위미미아포네미미앵두먀아포아피피진구뷰야미자기를위한속죄제세네가옹고래유위프리뜻시위야떼러드가나타워라부야시로나이쌔야미또그두염소를취하여아롱디토세네가옹고타워라부야포사이단따단룰랄라하포따단사이단닛단차위예호와를위하고타워라부야포사이단자도세구상케위아피피야예포부조야미예호와를위하여제비룰랄라하포사이단자도세구အတက်ရှင်လျက်ထာဝရဘုရားရှိတော်နာဆက်၍သူ့အပေါ်မှာအဖြစ်ဖြစ်ခြင်းကိုပြုပြီးလျင်တော၌လွတ်လပ်လာဟာသို့လွတ်လပ်ရမည်အဆာဆေရလ်ဝီဟာယောဂွမ်ယာရိုပိုနဲလ်ဂျီနီရာကုယာဂေကတ်ဓမ္မဟောင်းခိကအဖြစ်ဖြစ်ရာနေ့ရဲ့ဝိပုက္ခွယ်ခြင်းစည်းမျဉ်းတွေကိုကြည့်တဲ့အခါ
ယေပုယောဟိတ်တွေအတွက်နွားထီးတစ်ကောင်ကိုတက်ခဲ့ပြီးလူစုအတွက်စိတ်နှစ်ကောင်ကိုတက်ခဲ့ပါတယ်စိတ်တစ်ကောင်ကိုထာဝရဘုရားအတွက်အပြစ်ဖြေရာရဲ့အဖြစ်စာရေးတန်ချပြီးအဲ့ဒီအပြစ်တွေရဲ့ဝန်ကိုထမ်းဖို့အပြစ်ရဲ့တရားခံစာတန်ကိုကိုစားပြုတဲ့တခြားစိတ်တစ်ကောင်ကိုလွတ်လပ်လာဖို့စာရေးတန်ချခဲ့ပါတယ်ဒီလိုနဲ့စိတ်နှကောင်ကိုစာရေးတန်ချပြီးတကောင်ကိုထာဝရဘုရားအတွက်အပြစ်ဖြေရာရဲ့အဖြစ်နောက်တကောင်ကိုလွတ်လပ်လာဖို့ရွေးချယ်ခဲ့ကြပါတယ်စာရေးတန်ချပြီးတော့ဘယ်လိုလှုပ်ဆောင်ခဲ့လဲဆိုတာကိုဆက်လက်လေ့လာကြပါစို့အခန်းငယ်20ကိုတွားကြည့်ကြရအောင်အခန်းငယ်20ကိုကြည့်ရင်ထိုသို့တန်ရှင်းရဌာနတော်အဖို့ပရိသတ်စည်းဝေးရတဲတော်အဖို့ရစ်ပလင်အဖို့အဖြစ်ဖြစ်ခြင်းကိုပြီးစီးပြီးမှအသက်ရှင်သောစိတ်ကိုဆောင်ခဲ့ရမည်အာရုံသည်အသက်ရှင်သောစိတ်ကောင်းပေါ်မှလက်နှစ်ဖက်ကိုတင်လျက်ဆူလိုလာကစာရေးတံမဲကြတဲ့စိတ်ကိုဧတီလအမျိုးသားတို့၏ဒုစရိုက်မှစ၍ပြမသောအပြစ်အမျိုးမျိုးရှိသမျှတို့ကိုဖော်ပြ၍စိတ်ကောင်းပေါ်မှတင်ထားပြီးလျှင်တော်ရော်သောလူတွင်တောသွို့စေလွရမည်သူတို့ပြည့်ရှိသည်များကိုလူမနေသောအရက်တို့ဆောင်သွားသောထိုစိတ်ကိုတောနှလွတ်လိုက်ရမည်တောကိုဆေလွတ်လိုက်မယ်ဆိုရင်စားစရာအစားအစာလည်းမရှိပဲစားစရာမြက်လည်းမရှိပါဘူးစာရေးတန်ကြတဲ့စိတ်ဟာတောထဲမှာလှည့်လည်သွားလာရင်နောက်ဆုံးမှတည်ခြင်းနဲ့အဆုံးသတ်သွားပါတယ်ဖျားသခင်ကဒီနည်းလမ်းတွေအားလုံးကိုတည်ထောင်ခဲ့တဲ့အကြောင်းရင်းကိုကျွန်တော်တို့ကောင်းကောင်းနားလည်ရမှာဖြစ်ပါတယ်အပြစ်ဟာတိုက်ရိုက်အပြစ်ဖြေခြင်းခံရပြီးပျောက်ကွယ်သွားတာမဟုတ်ပါဘူးလူတွေဟာအပြစ်ကျူးလွန်တဲ့အခါတို့ဒါမှမဟုတ်စိတ်တကောင်ကိုယူလာပြီးယေပုယောဟိတ်စီသူတို့ရဲ့အပြစ်ကိုဝန်ခံခဲ့ပါတယ်သူတို့ဟာသူတို့ရဲ့အပြစ်တွေကိုဘယ်ကိုလွှဲပြောင်းခဲ့ပါသလဲအဲ့ဒီတိရစ္ဆာန်စီကိုလွှဲပြောင်းခဲ့ပါတယ်တည်ခြင်းအဖြစ်ပေးဆောင်ရမယ့်အပြစ်ရဲ့အခါကိုတိရစ္ဆာန်စီလွှဲပြောင်းခဲ့တဲ့စည်းမျဉ်းတစ်ခုရှိခဲ့ပါတယ်ဓမ္မဟောင်းခေတ်ကဒီစည်းမျဉ်းကိုတည်ထောင်ရမှာဖျားသခင်ရဲ့နှဆိုင်နဲ့အလိုတော်ရှိပါတယ်တို့ဓမ္မမဟုတ်စိတ်တွေစီအဲ့ဒီအပြစ်တွေကိုလွှဲပြောင်းမယ်ဆိုရင်အဲ့ဒီတို့နဲ့စိတ်တွေတည်ဆုံးမှပဲနောက်ဆုံးမှသူတို့ရဲ့အပြစ်တွေအားလုံးပျောက်ကွယ်သွားမှာဖြစ်ပါတယ်ဒါပေမဲ့အဖြစ်ကချက်ချင်းပြောက်ွယ်သွားတာမဟုတ်ပါဘူးအဲ့ဒီအစားသူဒါမှမဟုတ်စိတ်စီကိုလွှဲပြောင်းခဲ့တဲ့အဖြစ်ဟာတန်ရှင်းရာဌာနမှာတစ်နှစ်ပတ်လုံးတည်ရှိနေပါတယ်တန်ရှင်းရာဌာနတွေကရပလင်ရဲ့ဥချိုတွေမှာထည့်ထားတဲ့တိရစ္ဆာန်တွေရဲ့အသွေးကိုနောက်ဆုံးမှအပြည့်အဝအဖြစ်ဖြစ်ပြီးဖယ်ရှင်းပြတဲ့နေ့ဟာဖြစ်ဖြစ်ရာနေ့ဖြစ်ပါတယ်ယာယီအဖြစ်ဖြေခြင်းကိုပြီးမြောက်ခဲ့ပေမဲ့ပြီးပြည့်စုံတဲ့အဖြစ်ဖြေခြင်းကိုအဖြစ်ဖြေရာနေ့မှာပဲပြီးမြောက်အောင်မြင်နိုင်ခဲ့ပါတယ်ဖယားသခင်ဟာဓမ္မဟောင်းခေတ်မှာမောရှိရဲ့ပညာအဖြစ်ဒီစနစ်ကိုတည်ထောင်ခဲ့ပါတယ်ဒါကြောင့်အဖြစ်ဖြေရာနေ့မှာယေပုယောဟိတ်မင်းဟာအဖြစ်တွေလုံးဝပျောက်ကွယ်သွားဖို့အတွက်အလွန်တန်ရှင်းရဌာနတွေကိုဝင်ရမှာဖြစ်ပါတယ်ယေပုယောဟိတ်ကအလွန်တန်ရှင်းရာဌာနကိုမဝင်ဘူးဆိုရင်အပြစ်တွေကိုအပြီးတိုင်မဖယ်ရှားပဲတန်ရှင်းရာဌာနစီခဏပြောင်းရွှေ့ပြီးတည်ရှိုံပဲဖြစ်ပါတယ်ဒါပေမဲ့အပြစ်ဖြေရာနေ့မှာယေပုယောဟိတ်မင်းဟာအလွန်တန်ရှင်းရာဌာနထဲကိုဝင်ပြီးလူတွေရဲ့အပြစ်တွေကိုစာရေးတန်ကြားတဲ့စိတ်ပေါ်ကိုတင်ပြီးတော့တော်တဲကိုလွတ်လိုက်ပါတယ်ဒါဆိုရင်အပြစ်အလုံးကဘယ်ကိုလွှဲပြောင်းသွားခဲ့ပါသလဲအပြစ်ရဲ့တရားခံဖြစ်တဲ့စာတန်ကိုကိုစားပြုတဲ့စိတ်အပေါ်ကိုလုံးလုံးလျားလျားလွှဲပြောင်းပေးခဲ့ပါတယ်အဲ့ဒီနောက်စာရေးတံမဲကြတဲ့စိတ်ကိုလူမနေတဲ့အသီးရွက်တွေမရှိတဲ့မြုံနေတဲ့တောထဲကိုလွှတ်လိုက်ပါတယ်စာရေးတံမဲကြတဲ့စိတ်ဟာမစားမတော့နိုင်ပဲတည်ချင်းရဲ့မြီမှာလှည့်လည်သွားလာပြီးနောက်ဆုံးအဲ့ဒီနေရာမှာတည်ဆုံးသွားမှာဖြစ်ပါတယ်ဒါဟာဓမ္မဟောင်းခေတ်ရဲ့စည်းမျဉ်းဖြစ်ပါတယ်
ကျွန်တော်တို့ဟာအပြစ်ကျူးလွန်ပြီးဖျားသခင်စီအပြစ်ခွင့်လွတ်ပေးဖို့ဆုတောင်းတဲ့အခါကျွန်တော်တို့ရဲ့အပြစ်အလုံးကိုအဲ့ဒီအချိန်မှာတန်ရှင်းရဌာနစီလွှဲပြောင်းလိုက်ပါတယ်တန်ရှင်းရဌာနဟာတမန်ကျမ်းစာအရခရစ်တော်ကိုရည်ညွှန်းပါတယ်ဖျားသခင်ဟာတန်ရှင်းရဌာနရဲ့အခန်းကဏ္ဍကိုလှုပ်ဆောင်တယ်လို့ရေးသားထားပါတယ်ဒါကြောင့်အပြစ်အလုံးကိုဖျားသခင်စီယာယီလွှဲပြောင်းပြီးအဲ့ဒါတွေကိုကျွန်တော်တို့ရဲ့ယန္တူစာတန်စီကိုလွှဲပြောင်းပြီးတဲ့အခါအပြစ်အလုံးဟာအဲ့ဒီအချိန်မှာလုံးလုံးလျားလျားပြောက်ကွယ်သွားပါတယ်ဒါပေမဲ့အပြစ်ဖြေရာနေ့မှာအလွန်တန်ရှင်းရဌာနတွေကိုဝင်ရောက်ရမှာမရှိမဖြစ်လိုအပ်တဲ့လုပ်ငန်းစဉ်တစ်ခုရှိပါတယ်ဖျားသခင်ဟာအလွန်တန်ရှင်းရဌာနကိုဆောက်လုပ်ဖို့မိန့်တော်မူတဲ့အခါအလျားအနံ့အမြင့်တူညီအောင်သူ့ရဲ့အတိုင်းအတာကိုသတ်မှတ်ခဲ့တယ်မဟုတ်ပါလားဓမ္မရာဇဝင်တတိယဆောင်အခန်းကြီး6ကတဆင့်အတည်ပြုကြပါစို့ဓမ္မရာဇဝင်တတိယဆောင်အခန်းကြီး6အခန်းငယ်14ထိုသူရှောလမုန်သည်အိမ်တော်ကိုတည်၍ပြီးလေ၏ကျမ်းမာသည်အမိုးတိုင်အောင်အတွင်းထရန်ကိုအာရစ်ပြင်ပြနှင့်ဖုံးအုပ်၍ကျမ်းကိုလည်းတူးကြီးသောထင်းရှူးပြင်ပြဖြင့်ပြီးစေ၏အလွန်တန်ရှင်းရဌာနဗျာဒိတ်ဌာနတော်ဖို့အလျားအနံ့အတောင်20စီကျဲသောအိမ်တော်တစ်ပိုင်းကိုအခန်းကာ၍ကျမ်းနှင့်ထရန်ကိုအာရစ်ပြင်ပြဖြင့်ပြီးစေ၏တန်ရှင်းရဌာနဟာဝင်ပေါင်းနဲ့နီးပြီးအလွန်တန်ရှင်းရဌာနဟာပိုတွင်းဘက်မှာရှိတဲ့အတွက်ဗျာဒိတ်ဌာနတော်လို့လည်းခေါ်ပါတယ်အခန်းငယ်16ထိုအခန်းရှိမှာတည်သောဗိမာန်တော်အလျားသည်အတောင်40ရှိ၏အိမ်တော်အတွင်း၌အာရစ်ပြင်ပြတို့သည်ဘူးတိပြောက်ပန်းပွင့်အပြောင်နှင့်ပြည့်စုံကြ၏ကြောက်မပေါ်စေခြင်းကအာရစ်သားနှင့်ဖုံးအုပ်လျက်သာရှိ၏ထို့သို့ထာဝရဖရာ၏ပရိမြင်တစ်တာတော်ကိုတင်ထားရန်အိမ်တော်အတွင်း၌ဗျာဒိတ်ဌာနတော်ကိုပြင်ဆင်လေ၏ဗျာဒိတ်ဌာနတော်ခန်းသည်အလျားအတောင်20အနံ့အတောင်20အမြင့်အတောင်20ရှိ၏ဘယ်အရာကအလျားအနံ့အမြင့်တူညီပါသလဲအလွန်တန်ရှင်းရဌာနကိုအလျားအနံ့အမြင့်တူညီအောင်တည်ဆောက်ခဲ့တာဖြစ်ပါလေဒီနေရာကိုဝင်ကျင်းအဖြစ်ပဲကျွန်တော်တို့ရဲ့အပြစ်တွေကိုလုံးလုံးလျလျဖယ်ရှားနိုင်ပါတယ်။အဲ့ဒီလိုမဟုတ်ရင်အပြစ်ဟာတန်ရှင်းရဌာနထဲမှာအမြဲရှိနေမှာဖြစ်ပါတယ်။အလွန်တန်ရှင်းရဌာနဟာအလျားအနံ့အမြင့်တူညီရဲဆိုတာကိုရှောလမုန်ရဲ့ဗိမာန်တော်ဆောက်လုပ်ခြင်းကတဆင့်အတည်ပြုခဲ့တဲ့အတိုင်းဒီညင်ကွင်းဟာယောဟန်ရဲ့ဗျာဒိတ်တော်ထဲမှာထပ်ပြီးပေါ်လာပါတယ်။ဗျာဒိတ်ကျမ်းအခန်းကြီး20ကိုဖွင့်ကြည့်ကြရအောင်။ဗျာဒိတ်ကျမ်းအခန်းကြီး20အခန်းငယ်ကိုနောက်ဆုံးသောဗိဒံ9ပါးနှင့်ပြည့်သောဖလား9လုံးကိုစောင်းသောကောင်းကင်တမန်9ပါးတွင်တပါးသည်လာပြီးလျှင်ငါ့ကိုနှုတ်ဆက်၍လာခဲ့ပါဒုတငယ်ဤခင်မွန်းတဲ့ဟူသောမင်္ဂလာဆောင်တို့သမီးကိုငါပြမည်ဟုပြောဆိုလျက်ကြီးမြင့်သောတောင်သူဝိညာဉ်တော်အဖြစ်ငါ့ကိုစောင်းသွား၍ဘာကူပြခဲ့ပါသလဲတန်ရှင်သောယေရုရှလင်မြို့သည်ဖျားသခင်၏ဖုံးတော်နှင့်ပြည့်စုံလျက်ဖျားသခင်အထံတော်ကောင်းကင်ဘုံမှဆင်းသက်သည်ကိုငါအားပြလေ၏အခန်းငယ်16မြို့သည်ဒါဟာယေရုရှလင်မြို့ဖြစ်ပါသည်စတူယံ4000ဖြစ်၏ထိုသူသည်ကျူလုံးနှင့်မြို့ကိုတိုင်း၍မြို့၏အနံ့အလျားအမြင့်ကဘလောက်လဲယူဇနာ120စီရှိ၏ဗျာဒိတ်ကျမ်း20တဲ့အရာတန်ရှင်သောယေရုရှလင်မြို့ဟာကောင်းကင်ကနေဆင်းသက်လာတဲ့အခါဘယ်လိုပုံစံရှိပါသလဲအလျားအနံ့နဲ့အမြင့်တူညီပါတယ်ဂလာတိဩဝါဒစာခန်းကြီး၄အခန်းငယ်26အရာယေရုရှလင်ဟာဘုသူ့ကိုကိုးစားပြုပါသလဲအပေါ်မှာရှိသောယေရုရှလင်မြို့မူကားခတ်သိမ်းသောငါတို့၏အမိတေးဟုသောကျွန်မမဟုတ်သောမိမဖြစ်တည်းကိုရကယူလ်ပဘလ်ထုံးရဆံဖျားသခင်ဟာဓမ္မဟောင်းပညာကတဆင့်အလွန်တန်ရှင်းရဌာနရဲ့အရေးကြီးပုံကိုအတိပေးထားပါတယ်ချစ်ပူယောဟိတ်ဟာအလွန်တန်ရှင်းရဌာနတဲ့ကိုတစ်နှစ်မှတစ်ချိန်ပဲဝင်နိုင်ပါတယ်အဲ့ဒီထဲကိုမဝင်ဘူးဆိုရင်လူတွေရဲ့အဖြစ်တွေကိုလုံးလုံးရလျားမဖယ်ရှားနိုင်ပါဘူးယေရုရှလင်ဥရီဟန္နရမနီဒီလိုပါပဲကျွန်တော်တို့ဟာယေရုရှလင်ကောင်းကင်အမေပေါ်ခိုင်မာတဲ့ယုံကြည်ခြင်းမရှိဘူးဆိုရင်ပြီးပြည့်စုံတဲ့ခွင့်လွှတ်ခြင်းကိုမခံနိုင်ဘူးဆိုတာကိုဖျားသခင်ကနားလည်စေတော်မူခဲ့ပါတယ်နောက်ဆုံးမှာအမေဖျားသခင်ရဲ့အမှန်တရားကအပြည့်အဝပေါ်ထွန်းမခြင်းအပြစ်ကိုအပြည့်အဝတုတ်တင်ဖို့မဖြစ်နိုင်ပါဘူး
ယပူရောဟိမင်းဟာအချိန်မရွေးအလွန်တန်ရှင်းရဌာနကိုမဝင်နိုင်ခဲ့ဘူးလားလို့စဉ်းစားနိုင်ပါတယ်ဒါပေမဲ့ဖျားသခင်ဟာအဲ့ဒီလိုအမိန့်မချမှတ်ခဲ့ပါဘူးဖျားသခင်ဟာအဖြစ်ဖြစ်ရာနေ့ကလွဲပြီးသူတို့ကိုဝင်ခွင့်မပြုခဲ့ပါဘူးအလွန်တန်ရှင်းရဌာနဟာယပူရောဟိမင်းကပဲတစ်နှစ်မှတစ်ချိန်ဝင်နိုင်တဲ့နေရာဖြစ်ပါတယ်한번밖에들어갈수없는예부여헤민가에리니아고윈비예부소진어뛰고편내카마베탄신야타나레마드니빠롱수송타게레루리의어삐아롱고사이담메자레세이어보뚜뿅삐나이마핏바레아사셀수염소에게넘어가고에라마드마하옹키동가삐삐송네어삐퀄로친고삐묘난게바레구약에죄가소멸되는어떤절차가있었습니다ဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့စဉ်းစားစရာရှိပါတယ်လူတွေဟာအပြစ်ကျူးလွန်တဲ့အခါသူတို့ရဲ့အပြစ်တွေခွင့်လွှတ်ခံရဖို့အတွက်သူတို့ဒါမှမဟုတ်စိတ်တွေကိုယူဆောင်လာခဲ့ကြပါတယ်ဒါကိုတရိတ်ဆန်ရဲ့ရှုထောင့်ကနေဘယ်လိုခံစားရမှာပါလဲသူတို့ဟာဘယ်လိုခံစားခဲ့ရမှာပါလဲဒါကိုတစ်ခါလောက်စဉ်းစားကြည့်ဖို့လိုတယ်မဟုတ်ပါလားအဲ့ဒီတရိတ်ဆန်တွေဟာဘယ်သူကိုကိုးစားပြုပါသလဲအဖြစ်ဖြစ်ရာရဲ့အဖြစ်ပူဇော်ခံရတဲ့တိရစ္ဆာန်ဟာခရစ်တော်ကိုကိုးစားပြုတယ်လို့ရေးထားတယ်မဟုတ်ပါလားဖျားသခင်ဟာအထီးအမောက်ကိုတောင်ခွဲခြားခဲ့ပါတယ်ဥပမာပတ္တခါတိုးတငယ်ကဘာဖြစ်ရမှာပါလဲတိုးထီးဒါမှမဟုတ်စိတ်ထီးဆိုပြီးအထီးအမောက်ကိုတေချာခွဲခြားစေခဲ့ပါတယ်ပြီးတော့တိုးထီးဒါမှမဟုတ်တိုးမဆတဲ့ဖြစ်ရေပူဇော်မှုတစ်ခုစီတိုင်းအတွက်အထီးအမောက်ကိုခွဲခြားခဲ့ပါတယ်ဒါရီအားလုံးရဲ့အတိတ်ဘေကဘာဖြစ်ပါသလဲကျွန်တော်တို့ရဲ့အဖြစ်တွေကိုဖြေဖို့အတွက်အဖေဖျားသခင်နဲ့အမေဖျားသခင်ရဲ့ပေးဆက်မှုနဲ့ဆင်းရဲဒုက္ခဟာရေပူဇော်ခြင်းတစ်ခုစီထဲမှာမြုပ်နှံထားတယ်ဆိုတာကိုသတိရရမှာဖြစ်ပါတယ်ဣသရေလလူမျိုးတွေဟာသူတို့ဖြစ်သားဖြစ်တယ်ဆိုတာကိုသိမြင်တဲ့အခါသူတို့ရဲ့အဖြစ်တွေကိုရေပူရောဟိတ်စီဝန်ခံပြီးငါရဲ့အဖြစ်တွေအားလုံးကိုဒီတိုးစီလွှဲပြောင်းပြီးတော့မူပါလို့ပြောပြီးတိုးတကောင်ကိုယူလာခဲ့ပါတယ်တို့ရဲ့ရှူတောင်းကနေကြည့်ရင်သူတေးရတော့မဲ့အခိုက်အတန့်ကိုတည်ပြီးဘလောက်တောင်ကြောက်စရာကောင်းမှာပါလဲဘလောက်တောင်နာကျင်ရမှာပါလဲအပြစ်ဖြေရာရေးဖြစ်တဲ့တိုးတငယ်နဲ့ခိုင်းနှိုင်းထားတဲ့ခရစ်တော်ရဲ့စိတ်နှလုံးကိုရှင်လူကာခရစ်ဝင်အခန်းကြီး20နှစ်မှာကြည့်ရင်နားလည်နိုင်ပါတယ်ကာစင်တင်ခြင်းမခံရခင်ရှစ်တရက်ဖြစ်တဲ့ပတ်သက်ခါနေမှာသူဟာတပည့်တော်တွေနဲ့အတူတန်လွင်တောင်ပေါ်မှာဆူတောင်းခဲ့ပါတယ်သူရဲ့နဖူးကနေထွက်လာတဲ့ချွေးတွေဟာဘာဖြစ်သွားခဲ့ပါသလဲချွေးထွက်တော်မူသည်ကသွေးဆက်ခဲခဲသူဖြစ်တယ်လို့ရေးထားပါတယ်နောက်နေ့မှာကားတိုင်ပေါ်မှာအသက်ခံရမယ့်အကြောင်းကိုစဉ်းစားရင်သူဟာအဖအီးခွက်သည့်အကျုံုပ်ကိုလွန်သွားနိုင်ရင်လွန်သွားပါစေတော့လို့ဆုတောင်းခဲ့ပါတယ်အဖြစ်ဖြစ်ရာရဲ့အဖြစ်ပူဇော်ခံခဲ့ရတဲ့ဒုနဲ့စိတ်တွေဟာဒါကိုနေ့တိုင်းတွေ့ကြုံခဲ့ရပါတယ်အဲ့ဒီလိုနာကျင်မှုနဲ့ဒုက္ခကိုတိုးရစီလွှဲပြောင်းခြင်းကိုရှောင်ရှားဖို့အတွက်လူတွေဟာအပြစ်မကျူးလွန်ရပါဘူးဟုတ်တယ်မဟုတ်ပါလားလူတွေကအပြစ်ကျူးလွန်မယ်ဆိုရင်အဲ့ဒီအပြစ်တွေဟာအဖေနဲ့အမေကိုကိုးစားပြုတဲ့သူဒါမှမဟုတ်စိတ်တွေစီကိုမလွဲမသွေလွှဲပြောင်းသွားမှာဖြစ်ပါတယ그래서이제는ကျွန်တော်တို့ရဲ့အပြစ်နဲ့ဒုစရိုက်အားလုံးဟာအပြစ်ဖြေရာနေ့ကနေတဆင့်လုံးလုံးလည်လည်အပြစ်ဖြေခြင်းခံရပါတယ်ပတ္တခအမှန်တရားနဲ့ပြည့်ညင်တရားတစ်ထဲမှာအဖေအမေစီစူတောင်းခြင်းအပြင်ကျွန်တော်တို့ရဲ့အပြစ်တွေဟာလုံးလုံးခွင့်လွှတ်ခြင်းခံရပြီလို့ပြောပြီးအပြစ်ကိုဆက်လက်ကျူးလွန်ပြီးအထက်ထက်စူတောင်းနေတာထက်ကျွန်တော်တို့ရဲ့အပြစ်ဖြေရာရဲ့နဲ့အပြစ်ဖြေရာပူဇော်တကားဖြစ်လာတဲ့အဖေနဲ့အမေရဲ့စိတ်နှလုံးကိုအနိကကြည့်ကြည့်ဖို့လိုအပ်ပါတယ်ခေစင်ကျမူရီတေရှိကိုဒေဆုတ်ကျမူရီတေရှိနံအဘိုဂျေမဟာမနောရစ်ပလင်ပေါ်မှာရစ်ပူဇော်ခံရတဲ့ဒုနဲ့စိတ်တွေဟာဘယ်လိုခံစားရမှာပါလဲခေယန်ကြီးဇဒန်에파쳐질염소의마음이어떠할까말이죠탭이ကြောက်เสียကောင်းတဲ့ဓာတ်ကိုသူ့ကိုယ်ပေါ်မှာထားမဲ့အကြောင်းကိုစဉ်းစားကြည့်ပါဆလ်ရှိဖရန်ခခလလ်ကမာရီတောဆလ်ချန်အတိတ်ကိုဆောင်းသွားတဲ့ဒုသူငယ်လူမျိုးသူဟာအမှန်တကယ်ဘာလို့ရမယ်မသိပါဘူးခါကိုရှိပ်ချာနံခကီရယ်가야되거든두말로진의란고샤오야마ဖြစ်ပါတယ်이제다시는죄와연루되지말고
ဒါကြောင့်ဖျားသခင်ဟာကျွန်တော်တို့ကိုအပြစ်နဲ့ထပ်မပတ်သက်ပဲဒုစရိုက်နဲ့ထပ်ပြီးမဆက်ဆံတော့ပဲနောက်ထပ်အပြစ်ရဲ့ကြောင့်မဖြစ်နဲ့တော့လို့ထက်တန်စွာတိုက်တွန်းနှိုးဆော်ခဲ့ပါတယ်ကျွန်တော်တို့ဟာကိုယ့်အပြစ်ကိုကိုယ်တိုင်တာဝန်ယူဖြေရှင်းမယ်ဆိုရင်ပြဿနာကြီးမဟုတ်ဘူးလို့စဉ်းစားနိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့ဟာအဖေနဲ့အမေကိုနေ့တိုင်းအဲ့ဒီလိုနာကျင်စေပါတယ်ဧသီလာလူမျိုးတွေဟာမနက်ပိုင်းနဲ့နေ့လယ်ပိုင်းတွေမှာတစ်နေ့နှစ်ကြိမ်ရစ်ပူဇော်ခဲ့ကြပါတယ်365ရက်လှုပ်ဆောင်မယ်ဆိုရင်တစ်နှစ်မှာအကြိမ်ပေါင်း920လောက်ပြည့်ခြင်းရဲ့နာကျင်မှုကိုရင်ဆိုင်ရပြီးဒုက္ခဝေဒနာကိုတီးခံရမှာဖြစ်ပါတယ်기본적으로당하셔야되고လူတွေကနေ့စဉ်မပြတ်ကျူးလွန်တဲ့အဖြစ်တွေအတွက်အဖြစ်ဖြေရာရေးဖြစ်လာပြီးလူတရားကအဖြစ်ကျူးလွန်ရင်တရားထပ်ပေါင်းပြီးလူတစ်ထောင်အဖြစ်ကျူးလွန်ရင်တစ်ထောင်ကိုထပ်ပေါင်းထဲမှာဖြစ်ပါတယ်မိသားစုဝင်တို့ကျွန်တော်တို့ဟာအဖြစ်ဖြေခြင်းဆိုတဲ့စကားလုံးကိုအမှန်တကယ်စဉ်းစားကြည့်ဖို့လိုပါတယ်ဒါဟာကိုယ့်ရဲ့အဖြစ်တွေကိုခံယူခြင်းအကြောင်းမဟုတ်ပဲအဲ့ဒါတွေကိုတခြားသူစီလွှဲပြောင်းပေးတဲ့ကိစ္စဖြစ်ပါတယ်အဖြစ်ကိုလွှဲပြောင်းပေးတဲ့သူဟာအဖြစ်ရဲ့အခါကိုပေးဆောင်ရတာမဟုတ်လို့ကြိုးတက်ရောက်မှုကသူတို့အတွက်ထူးခြားမှုမရှိတဲ့အတွက်အဲ့ဒါနဲ့ပတ်သက်ပြီးသိမခံစားနိုင်ပါဘူးဒါပေမဲ့ကျွန်တော်တို့ရဲ့အဖြစ်တွေအတွက်အဖြစ်ဖြေရာရဖြစ်လာတဲ့ဖရာသခင်ကျွန်တော်တို့ရဲ့အဖေနဲ့အမေအတွက်ကိုဘယ်လိုပါလဲအပါဤခွက်သည်အကျုံလုံးကိုလွန်သွားနိုင်လျင်လွန်သွားပါစေသောအဲ့ဒီချွေးဆက်တွေဟာသွေးဆက်တွေဖြစ်ပြောင်းပြီးနဘူးကနေမြေပြင်ထိကျသွားခဲ့တဲ့အတွက်သူဟာဘလောက်စိတ်အားထက်သန်ခဲ့မလဲဆိုတာကိုစဉ်းစားကြည့်ပြီးကျွန်တော်တို့ဟာအဲ့ဒီကနေတိုက်ရိုက်တက်ရောက်မှုဒါမှမဟုတ်နာကျင်မှုကိုမခံစားရတာကြောင့်ပဲအပြစ်ဖြေခြင်းဆိုတဲ့စကားလုံးကိုပေါ့ပေါ့တန်တန်မမတ်ယူဖို့ဆုံးဖြတ်ထားကြရပါမယ်ထပ်ပြီးဒီသမိုင်းကြောင်းဟာမောရှိခေတ်ကနေခရစ်တော်ခေတ်အထိနှစ်ပေါင်း1500ကျော်အောင်အဆက်မပြတ်ထက်ကဖြစ်ခဲ့တယ်ဆိုတာကိုလည်းစဉ်းစားကြည့်ပါဒီလိုနီးလနဲ့ပရိညင်တရားသစ်စနစ်ကိုတည်ထောင်ခဲ့တာဖြစ်ပါတယ်ပရိညင်တရားသစ်စနစ်ကိုအဲ့ဒီလိုနာကျင်မှုများစွာရဲ့အဖို့ခအဖြစ်တည်ထောင်ခဲ့တာမဟုတ်ပါလားပရိညင်တရားတဲ့အမှန်တရားထဲမှာပွဲတော်တစ်ခုတောင်မှဥပုံနေဒါမှမဟုတ်ဖရာသခင်ရဲ့ပြည့်ညတ်တော်ဥပဒေနဲ့စည်းမျဉ်းစည်းကမ်းအားလုံးဟာဘာတစ်ခုမှအရေးမကြီးတာမရှိပါဘူးအားလုံးကိုဖရာသခင်ရဲ့ပေးဆက်မှုနဲ့တည်ထောင်ထားခဲ့ပါတယ်ဒါကြောင့်ဒါတွေကိုတာသမီတွေစီလက်ဆင့်ကမ်းပေးဖို့အတွက်အစွမ်းကုန်ကြိုးစားအားထုတ်ခဲ့တဲ့ကောင်းကင်မိဘရဲ့ဆုံးမရှိတဲ့ချစ်ခြင်းမေတ္တာပေးဆက်မှုနဲ့စက္ကန့်မှုတွေကိုဘယ်တော့မှမမေ့တင်ပါဘူးကျွန်တော်တို့ပွဲတော်တွေကိုစောင့်တဲ့အချိန်တိုင်းဒီအကြောင်းကိုသတိပေးနေပါတယ်ဒါကြောင့်ဒီအဖြစ်ဖြေရာနေ့မှာကျွန်တော်တို့ဟာထပ်ပြီးအဖြစ်မကျူးလွန်တော့ပဲအဖြစ်ဖြေခြင်းရဲ့ကြီးမားတဲ့ကျေးဇူးတော်အတွက်အရာရာတိုင်းမှာဖခင်သခင်ကိုကျေးဇူးတင်ကြပါစို့ကျွန်တော်တို့ဟာဖခင်သခင်တုန်တင်ပေးတဲ့အတိုင်းလောကရဲ့စားနဲ့အလင်းဖြစ်လာပြီးဖခင်သခင်ကျွန်တော်တို့အတွက်ချမှတ်ထားတဲ့လမ်းကိုတစ္ဆာရှိရှိရှောင်လန်းတင်ပါတယ်ဒီနေ့ကျွန်တော်တို့ဟာအပြစ်ခွင့်လွှတ်ခြင်းကိုရရှိတဲ့အတွက်အပြစ်ဖြေခြင်းနေရာမှာယက်တီခဲ့တဲ့အဖေနဲ့အမေရဲ့စိတ်နှလုံးကိုကျွန်တော်တို့ရဲ့နှလုံးသားထဲမှာတဖန်ထုထွင်းပြီးသူတို့ရဲ့ကျေးဇူးတော်အတွက်ကျေးဇူးတင်ပြီးကျွန်တော်တို့စီအနံထားတဲ့ဧဝံဂေလိတာဝန်ကိုသစ္စာရှိရှိလှုပ်ဆောင်တင်ပါတယ်တချို့ကဒီမြေကြီးပေါ်မှာငါတို့ဘာကြောင့်တရားဟောရမှာလဲလို့တွေးပါတယ်တရားဟောခြင်းကိုဖခင်သခင်ရှိမှစစ်မှန်တဲ့နောင်တော်ကိုဖော်ပြခြင်းဖြစ်တဲ့တခြားပြစ်သားတွေကိုနောင်လျချင်းစီခေါ်ဆောင်ခြင်းအဖြစ်ရှုမြင်နိုင်ပါတယ်။ဒါကြောင့်ရှမာရိပြည်နယ်မြေကြီးစွန်းထိလူသားအလုံးစီဒီဧဝံဂေလိကိုဟောပြောဖို့ဖခင်သခင်ကမိန့်တော်မူခဲ့တာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့အခုတရားဟောနေကြပါတယ်။မိသားစုဝင်တို့လူများစွာကိုတရားဟောပြီးလမ်းညွှန်ပေးပြီးခေါ်ဆောင်ရတာဟာမလွယ်ကူပါဘူး။ဒါဆိုရင်ဖခင်သခင်ဟာဘာကြောင့်ဒီတာဝန်ကိုပေးခဲ့တာပါလဲ။ဖျားသခင်ဟာဧဝံဂေလိကိုလက်မခံတဲ့သူတွေနဲ့လက်ခံတဲ့သူတွေကိုခွဲခြားနိုင်ဖို့ဒီသတင်းကောင်းကိုလူတိုင်းစီဖြန့်ဝေစေချင်ပါတယ်အဲဒါကြောင့်ကျွန်တော်တို့ဧဝံဂေလိကိုဟောပြောနေကြတာဖြစ်ပါတယ်ကိုကိုကိုဝါကြွားဖို့အတွက်လုံးဝမဟုတ်ပါဘူး
ကျွန်တော်တို့ကောင်းကင်မှာအပြစ်ကျူးလွန်ပြီးဒီမြေကြီးကိုပြစ်ချခြင်းခံခဲ့ရတဲ့အတွက်ဖရာသခင်ဟာကျွန်တော်တို့ကောင်းကင်ဖြစ်သားတွေစီတဲ့အမှန်တကယ်နောင်တရရင်တခြားသူတွေကိုနောင်တရစေပါဆိုတဲ့အခြေခံကြဆုံးမိမာချက်ကိုပေးခဲ့ပါတယ်။ဒါဟာတရားဟောခြင်းအကြောင်းပဲဖြစ်ပါတယ်။ကျွန်တော်တို့ဟာလူတွေစီပပခပွဲနဲ့ဥပုံနေကိုသိစေုံပဲမဟုတ်ပဲသူတို့ကိုနောင်တရခြင်းစီခေါ်ဆောင်ဖို့တရားဟောနေပါတယ်။ကောင်းကင်အဖေနဲ့အမေကိုသိမြင်နိုင်ပြီးကျွန်တော်တို့ဟာဒီလောကကိုပြစ်ချခံခဲ့ရတဲ့ကောင်းကင်တမန်တွေဖြစ်တာကိုမမှန်ကန်ကန်သိမြင်နိုင်ပြီးတော့ကြောက်ဆုံးသွားတဲ့ကျွန်တော်တို့ရဲ့ကောင်းကင်မူရဲ့မြေကိုပြန်သွားနိုင်တဲ့လမ်းကိုလမ်းညွှန်ပေးခြင်းဟာတရားဟောခြင်းပဲမဟုတ်ပါလား။ဒီဖြစ်ဖြစ်ရနေ့ကတစဉ်သာသမီအားလုံးဟာအဖြစ်ဖြစ်ခြင်းရဲ့ကြီးမားတဲ့ကျေးဇူးတော်ကိုအရင်ဆုံးနားလည်ရမှာဖြစ်ပါတယ်။ကျွန်တော်တို့ရဲ့အဖြစ်တွေကိုကားတိုင်ပုံမှာအသွေးသွန်းလောင်းတဲ့အထိတည်ဆောင်ပေးခဲ့တဲ့ကောင်းကင်အဖေနဲ့အမေရဲ့ကျေးဇူးတော်ကိုပြန်လည်ဆင်ခြင်ရင်းစီအုံမီသားစုအားလုံးဟာဧဝံဂေလိတာဝန်ကိုအစွမ်းကုန်ထမ်းဆောင်ကြရမှာဖြစ်ပါတယ်။ဓမ္မဟောင်းစီမင်းတွေကထူးခြားချက်ကိုစဉ်းစားရင်းဓာတ်ကျမ်းထဲမှာရေးသားထားတဲ့အတိုင်းယန္တုမရဏဟာအနောက်ဆုံးသောတွင်ထဲမှာထာဝရညင်စေခြင်းခံရမယ်ဆိုတာကိုနားလည်နိုင်ပါတယ်။ဒါဟာဓမ္မတစ်ထဲမှာဖျားသခင်ဖော်ပြထားခဲ့တဲ့အဖြစ်ကိုခြေမုံပစ်တဲ့ဖြစ်စဉ်တစ်ခုလုံးဖြစ်ပါတယ်။ဓမ္မဟောင်းကျမ်းထဲကရပူဇော်ခြင်းအလုံးဟာဓမ္မတစ်ကျမ်းမှာဖြစ်ပျက်မဲ့အရာရဲ့မှတ်တချက်နဲ့အရေးပဲဖြစ်ပါတယ်။အဲ့ဒီဖြစ်စဉ်ထဲမှာကောင်းကင်အဖေနဲ့ကောင်းကင်အမေဟာဖြစ်ဖြစ်ရာပူဇော်တက်ကဖြစ်လာခဲ့ပါတယ်။အဲ့ဒီပိဆက်မှုအလုံးစုံတို့ကိုဘယ်တော့မှမမေ့တဲ့ကောင်းကင်မိသားစုအားလုံးဖြစ်ဖို့မျှော်လင့်ပါတယ်။ဒီလောက်နဲ့ဒီနေ့တရားဒေသနာကိုဤကုန်းချုပ်ချင်ပါတယ်။ကျေးဇူးအများကြီးတင်ပါတယ်။